မရှင်များလုံးမေမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မေဆွေတို့တို့ဆရာတူဆရာမနန်းကြာညိုရေးသားထားတယ်ကျိန်စားလို့မြည်ရတယ်အတိတ်ဘဝကရန်ညိုးရှိတဲ့မိသားစုစီမှာလူဝင်စားဖြစ်လာပြီးလက်စားချီခဲ့တဲ့ရှမ်းပြည်နယ်ကလူဝင်စားမာလီနန်းဆန်ဖူးရဲ့ဘဝဖြစ်ရမှန်ဇလန်းလေးကိုမိတ်ဆွေတို့တို့ဖက်ပြတင်ဆက်ပေးလိုက်ပါတယ်ကျိန်စာစာရေးသူဆီမနန်းကြညိုရှမ်းပြည်နယ်ရှိဒေသတစ်ခု၌ဖြစ်ပျက်ခဲ့သောဇလန်းကိုအခြေခံ၍ရေးသားထားခြင်းဖြစ်ပါတယ်မြို့နေမြောက်အုပ်ဆိုင်နေသောနေမျိုးလေးရဲ့စောင်းမနက်ခင်းကအေဂျန်လွင်လာပြီတဲ့ညနွေနွေအတင်းထားပါကွာခဏနေကိုမောင်ရဲ့ကရောက်တော့မှာအဲ့ဒီလိုအပိစကားလေးကိုဆိုရင်ကိုဆိုးကမိမဖြစ်သူများတွေကိုစိုးရိမ်ကြီးစွာကြည်နေမိတယ်အော်အမလေးနားလိုက်တာကိုဆိုးရဲ့ကျမမွေးကျင်လာပြီအမလေးနားလိုက်တာမြတ်ရကခါကိုလက်နဲ့ပွင့်နေရင်ညီတွားနေမိတယ်ကြည့်ကနေကပရိအုတ်တန်တဲ့အတူကိုဆိုးရေလာဟေးညံွယ်အတင်းထားအောင်နော်ဒါဟိုမှာယူရမယ့်ပစ္စည်းတွေလားခဏပဲမောင်းအောင်ပါကွာငါမြန်မောင်းပြီမေအေးအေးကောင်းပါကောဖြည်းဖြည်းတဲ့နော်ညံွယ်ထိုကဲ့သို့သောစကားဆုံးကိုမောင်းရဲ့ကားလေးကစီယုံဘက်သို့ဦးတည်ကအတော်လေးမောင်းနှင်လေတော့လေစီယုံသို့ရောက်ပြီးမကြမီကလေးငုံတန်ကိုကြားလိုက်ရပြီးမွေးကန်းထဲမှာအပြာဝဲဒသမတူထွက်လာကကိုဆိုးရှိလားကိုဆိုးရှိလားအဲ့ဒီလိုမေးလေရရှိပါလေဆရာမကျွန်တော်ပါအဲ့ဒီလိုအလင်းစလိုပြန်ပြောရင်သားဖွားကန်းအပေါက်စီတို့ကိုဆိုးရောက်ရှိလာလေတယ်ကလေးကလူကြီးပါနေကောင်းပါလေရှင်ခဏနေရှင်မင်းမမွေးကန်းထဲကနေထွက်ရမယ်အေးရီဆောင်နေအသိမြင်သားမိန်းကလေးမွေးတယ်ကလေးကိုတန်ရှင်းရေးလုပ်ပြီးရင်ခေါ်လို့ရပြီနော်အဲ့ဒီလိုမှာကြောက်အခန်းထဲသို့ပြန်ဝင်သွားလေတယ်မကြမီမြတ်နွေရဲ့မိခင်ရောက်လာကဘောင်စိုးငါသမီးနေရောကောင်းရဲ့လားဘာလေးမွေးလဲဟင်ငါမင်းလေးရရောခြေလက်အင်္ကာတွေစုံရဲ့လားယောက်ျားလေးလားမိန်းကလေးလားဟဲ့အဲ့ဒီလိုအဆက်မပြတ်မေးလာလေတော့တယ်ကလေးလူကြီးပါနေကောင်းတယ်အမေမင်းကလေးမွေးတာတဲ့ထိုကဲ့သို့ဆိုကကိုဆိုးမွေးကန်းရဲ့ရှိ၌ငူငိုင်ငိုင်ထိုင်နေလေတယ်တကယ်ဆိုကိုဆိုးကသားယောက်ျားလေးသာလိုချင်မိတယ်တမီးမင်းကလေးကိုမလိုချင်အထူးသဖြင့်ကိုဆိုးကဝက်လယ်မကိုကြောက်လွင်းလာတယ်မကြမီညနွေကမွေးကန်းထဲမှထွက်လာလေတော့တယ်အနီးဖြူလေးနဲ့ထုတ်ထားသောကလေးလေးကိုမြတ်နွေရဲ့မိခင်ကပွေချီရင်ပြုံပြောနေသေးတယ်အမလေးဟဲ့ငါမင်းလေးကလှလိုက်တာတော့သူ့မိငယ်ငယ်ကအတိုင်းပဲချစ်လိုက်တာမင်းလေးရဲ့ဖော့ဖော့သေးလေးမင်းလေးတို့ကဲ့သို့တည်တည်တတာရွံ့နေသောမြတ်နွေရဲ့မိခင်ကိုကြည့်ရင်ကိုဆိုးကသက်ပြင်းကိုချလိုက်မိတယ်ဟဲ့မောင်စိုးယော့နင်းသမီးလေးကိုကြည်စမ်းပါဦးကလေးကမကိုရှာဘူးဟဲ့လိမ်မာလိုက်တာအဲ့ဒီလိုဆိုရင်ကလေးကိုမောင်စိုးထံကမ်းပေးလိုက်ရကိုဆိုးလေးသူ့ရဲ့သမီးလေးကိုခြိလိုက်ရင်ကလေးကအဆက်မပြတ်ငိုကြွေးကတက်မတက်ချက်မတက်ငိုလီတော့လေပေးပေးပေးငါပဲပြီးတော့ကလေးကမင်းစီရောက်တာနဲ့တန်းငိုတော့တာပဲထုတ်ကဲ့သို့ရေရွရင်ညနွေရဲ့မိခင်ကသူ့မီးလေးအောင်ချက်ချင်းပြန်ခေါ်လိုက်လေတယ်ညနွေရဲ့မိခင်လက်ထဲကိုရောက်သွားတာနဲ့ကလေးကချက်ချင်းငိုတိတ်သွားတယ်
မြတ်နွယ်စေယုံကဆင်းပြီးအိမ်ပြန်ရောက်နေပြီဖြစ်တယ်။မြတ်နွယ်ရဲ့မိခင်ကသူသမီးကိုလိုက်ပါဆောင်းရှောက်နေတော့ကြောင့်ကိုဆူအလုတ်ကိုင်းမပြက်ပြီ။ဟေ့အောင်ကဆူမိုင်လာကြည့်လား။ဘာဖြစ်လို့လဲကွာ။မင်းဘာလို့များစိတ်ညစ်စရာရှိနေလို့လဲ။ကိုဆူရဲ့တငယ်ချင်းမောင်ဆန်းကမေးလေရ။ဘာမှမဟုတ်ပါဘူးကွာ။ငါကသားလေးလိုချင်တာမင်းလည်းအသိပဲ။အခုမြန်ွေကသမီးလေးမွေးတယ်လေကွာအဲ့တော့ငါစိတ်ထဲမှာပျော်နိုင်မှုဖြစ်နေတာသမီးကငါ့ကိုတွေ့တာနဲ့ငိုတော့တာပဲအနာကိုကက်လို့မရဘူးငါစိတ်လေးတယ်ကွာပြီးတော့ငါကအရင်ကမင်းသိတဲ့အတိုင်းပဲပွေခဲရှုပ်ခဲ့ဘူးတော့ငါဝက်လည်းမကြောက်တယ်ကွာဟောင်ရအဲ့ဒီလိုတွေ့တွေ့ဆဆပျော်လေးတယ်မောင်ဆန်းကဘာလဲမင်းကခုမှဝက်လည်းမကြောက်နေသေးတယ်ပေးတတ်နိုင်မှမလဲကွာမင်းသမီးရဲ့ကံကလည်းရှိသေးရဲ့လေစိတ်ထဲမှာထားမနေပါနဲ့ဥပဒဏ်ကြောင့်ဥပက်ဖြစ်တတ်တယ်ကွာတို့ကဲ့သို့ပြောရင်သူ့ရဲ့တငယ်ချင်းကိုကြည့်ကောင်စိတ်မသက်မသာဖြစ်မိလေတယ်ဟုတ်တော်လေဟုတ်လေတယ်ငဆိုးကအိမ်တော်မကြမီကအတော်လေးရည်စားများခဲ့လေတယ်သူ့ကြောင့်မျက်ရည်ကျခဲ့ရသောမိန်းကလေးအတော်များလေတယ်မောင်စိုးကရုပ်ရည်ရုပ်ကအဖျင်တင်တယ်ကငွေကြီးပြည့်စုံသောတောသရီသားပြီမို့မိန်းကလေးများကလည်းမောင်စိုးဆိုရင်မဆွခင်ကညှွချင်ကြသူတွေများတယ်မောင်စိုးကရောက်လျာရက်၌ရည်စားထဲလေးတွဲကငွေကိုရည်လိုသုံးနိုင်သည်မို့မောင်ဆန်းတို့ကလာသားတစ်စိုက်ကပင်အာကြခဲ့ရလေတယ်မြန်နေနဲ့တွေ့တော့မှမောင်စိုးအတိတ်ကြလက်ထပ်ခဲ့တယ်မြန်နယ်ဆိုတာကထိုမြို့နယ်လေးရဲ့အချောလတ်မှုနာမည်ကြီးသူလေးဖြစ်တဲ့ကဲ့သို့မိုးထီအောင်မာနာကြီးသူလေးလို့ဆိုရမည်ဖြစ်သည်။အယံမြင့်မြင့်လုံကြီးပေါက်လာသောမြန်ွေကိုအနီးနားနေများမှကာလာသားများပါဝင်မြို့မှအရာရှိများပင်မြန်ွေကိုလာရောက်ပူပန်ကြလေသည်။မောင်စိုးကမိန်းကလေးတွေ့ကြုံရှိသူမို့မြန်ွေရဲ့အချစ်ကိုရောက်အောင်ယူနိုင်ခဲ့သည်မှာတိတ်တော့မဆန်းပေ။ဆန္နာကမောင်စိုးရဲ့သမီးလေးဖြစ်တယ်။အဖေကိုအနာတို့ပင်အကန့်မခံမိ။မြန်ွေလေးသမီးလေးတို့ကမကြံတတ်အောင်ပင်ဖြစ်နေတယ်။အခုဆိုရင်မြန်ွေရဲ့သမီးလေးကစကားတီတီတရာပြောတတ်သောအရွယ်တို့ပင်ရောက်နေပြီဖြစ်တယ်။သမီးလေးကိုမြားစိမ့်လို့နာမည်ပေးထားလေတယ်။သမီးလေးကကြည်လာလေဖခင်ဖြစ်သူမောင်စိုးပေါ်ပို၍ခါခါတီတီဖြစ်လာလေဖြစ်တယ်ကိုစိုးရှိနေရင်အိမ်၌ပင်မနေပဲမြန်ွယ်ရဲ့မိခင်အိမ်သို့ပို့ခိုင်းတတ်သောမြားစိမ့်လေးပင်ဖြစ်တယ်ကိုစိုးကလည်းသမီးကကက်မခံသဖြင့်ဖာတိဖာသာနေရင်တာဖာနှစ်ယောက်ကတသိမ့်ဆန်နေကြလေတယ်မြန်ွယ်ကထိုဖြစ်ကြောင့်ဝမ်းနည်းလို့မဆုံးမီတနေ့မိုးမြအုံမိုင်းလျက်ရှိနေသောမနက်ခင်းတစ်ခုတွင်ဖြစ်သည်ကိုစိုးကကုံများဝယ်ရန်မြို့သို့သွားသည်မို့အိမ်၌မရှိကြသမီးဖြစ်သူမြားစိမ့်လေးကမိုးတွေနဲ့မှိုင်းညွတ်နေသောတောင်တန်းကြီးကိုကြည့်ကလူကြီးတို့ကဲ့သို့ငြိမ်သက်နေလေသည်မိခင်ဖြစ်သူမြားနွေကလည်းသမီးလေးကိုအကဲခက်လျက်ရှိလေသည်ထို့စဉ်မြားစိမ့်ကစကားမပီကလာပီကလာနဲ့တိတ်ကိုယုံပါလေ။နေတိတ်ယုံပါခဲ့တယ်ပြီးဆို။နေကိုငါကလေးစားပြန်ချင်မယ်။နေငါအကြောင်းကောင်းကောင်းသိစေရမယ်။နေကိုငါကလေးစားပြန်ချင်မယ်။ထုတ်ခဲ့သူနာကြီးစွာဆိုရင်တောက်ခေါက်လိုက်လေ။မြားနယ်လေတပိဖြစ်သူမြားစင်းကိုကြည့်ရင်အံ့ဩသွားလေ။တပိဖြစ်သူပြောသောစကားများကအယွဲ့နဲ့မလိုက်။လူကြီးတူရဲ့နာကြီးစွာခံစားချက်များပောက်ကွဲတန်ကဲ့သို့ထွက်ပေါ်လာသောသကလုံးများကြောင့်မြတ်ွေကသမီးစီတို့ချင်းကပ်လိုက်ပြီးသမီးမြတ်စိဘာတွေလဲသမီးရေမိမိကိုပြောပြပါလားတို့ကဲ့သို့ချော့ကမေးလိုက်လေတယ်မြတ်စိလေးကမြတ်ွေအားခက်ဆင်းဆင်းကြည့်ကပြောဖို့စော်သေးတယ်ငါပီဆိုးကိုကလစားချေရမှကြည်နဲ့မေးသူ့ရဲ့ယုံမှားမှုတွေကို
ငါအကုန်ဖော်ထုတ်မှာငါမမေ့ဘူးလူသက်ကောင်ကိုငါဘယ်တော့မှမမေ့ဘူးနာနာကြီးကြီးဆိုကအိမ်ထဲသို့ပြေးဝင်သွားလေတယ်မြန်တို့ရဲ့နားရည်၌လူသက်ကောင်လို့သမီးလေးပြောသောစကားများကိုသာပက်တင်ထက်အောင်ကြားရောင်နေတယ်ဖះဖះကိုဆိုးကလူသက်ခဲ့ဘူးလားသမီးလေးကလူဝင်စားတာများလားဘသူမြဝင်စားတာပါလိမ့်နော်တမီးလေးကသူ့ဖေကိုကလေးစားချေရမှာကျင်းနေမယ်တဲ့လားကုစုဘာဒီမြမဟုတ်တာလုပ်ခဲ့တာပါလေအတွေ့မြကကောင်းမြပင်မူလာတော့ကြောင့်ရက်တီနိုင်ခြင်းမှာမစွမ်းတာတော့ပဲအနည်းရှိထိုင်ကုန်လွတ်ပေါ်သို့အယုတ်ကျိုးပြက်ထိုင်ချလိုက်လေတယ်မြန်ွေရဲ့မြဝင်းတို့မှလည်းမျက်ရည်များစိတ်ကြလာလေတယ်သမီးလေးမြသိန်းကမြန်ွယ်ကိုမိုးနွယ်လို့ခေါ်တွင်လေတယ်အမိုးဆိုတာကအမေလို့ခေါ်ဆိုခြင်းဖြစ်လေရောမိုးနွယ်လို့ခေါ်ဆိုခြင်းမှာလေအမေနွယ်လို့ခေါ်ဆိုခြင်းဖြစ်လေတယ်မိုးနွယ်ရေမိုးနွယ်သမီးဖောင်းဖောင်းအိမ်ကိုသွားကျင်တယ်အိမ်မှာမနေခြင်းဘူးညနေဟိုလူကြီးပြန်လာတော့မှသမီးသူ့ကိုမမြင်ခြင်းဘူးအဲ့ဒီလိုပြောတဲ့ကြောင့်မြန်ွယ်တပြင်းချလိုက်မိတယ်သမီးလေးဟိုလူကြီးတော့မပြောရဘူးလေအဲ့ဒါသမီးရဲ့အဖေသမီးကိုသမီးလေးရဲ့အဖေကသိချစ်ပါတယ်အဖေလို့ခေါ်နော်အဲ့ဒီလိုဆိုတမ်းမင်းမဆုံးသေးသမီးဖြစ်သူကခါခါတီးတီးပင်ညင်းနေဟမ်ခေါ်ဦးခေါ်ဦးမုန်းတော့မသိလို့ तू ဟန်ဆောင်နေတာမုန်းတော့တတိထားနော် तू ကမုန်းတော့ကိုလည်းတတ်မှာပြီးတော့သမီးကိုလည်းတက်မှာမရဘူးဘောဘတိသာပို့ပေးသမီးဒီမှာမနေချင်ဘူးအဲ့လိုဆိုကောအော်ငိုလေးတယ်အိုးသမီးလေးရေမငိုပါနဲ့အဖေကလူသက်သမားမဟုတ်ပါဘူးမိမိကိုလည်းမတက်ပါဘူးကွယ်သမီးကိုလည်းမတက်ပါဘူးသမီးသွားချင်းရင်မိမိဖောဖောအိမ်ကိုလိုက်ပို့ပေးမယ်နော်တိတ်တိတ်တိတ်သမီးရဲ့လူဝဲတော့အရာများကိုယူကညနေကမိခင်ရဲ့အိမ်တို့တမီးနှစ်ယောက်ထွက်လာကြလေတယ်။တမီးလေးမြသိန်းကသူ့ဖွားရဲ့အိမ်မှာပင်အနေများလေတယ်။ညနေတယောက်မပြောနိုင်ပြီ။ယခင်ကတော့ကလေးမွေးပြီးရင်မိသားစုဘဝလေးပျော်ပျော်ရွှင်ရွှင်နေရပြီလို့ထင်ထားခဲ့တော့လေ။တမီးလေးရဲ့ပြုမှုကြောင့်ညနေတရက်မှမပြောနိုင်ပြီ။တမီးမွေးပြီးနောက်ပိုင်းညနေတိတိတသာပင်ပိန်ကြသွားလေတယ်စိတ်ဆင်းရဲခြင်းဟာညနေတွက်ဝေဒနာတရက်ဖြစ်နှိမ့်ဆက်လေပြီဖြစ်တယ်ညနေအမေသမီးလေးနေမကောင်းဘူးလားကျမကြီးကကျူးဆိုင်နော်အမေသမီးလေးခုတလောအတော်ပိန်သွားတာပါလားထုတ်ခဲ့တော့ညနေရဲ့မိခင်စကားကြောင့်ညနေဝမ်းနေမိတယ်ထို့သောမိခင်ဖြစ်သူကတော့ညနေပါတခုမှမပြောပြခဲ့ပြီပြောလေဝမ်းနဲ့ယုံကလွဲပြီးတက်နိုင်ပြီမဟုတ်ပြီညနေခင်မင်းဖြစ်သူကိုပုံမှန်လင်းလင်းမေးရင်ကောက်မလာလို့ပင်တွေးမိတယ်သို့တော့ကုစုကရောမေးရင်လက်ခံမမလားသမီးလေးကိုကုစုကအန်ဒီရေပြုတ်ရင်ရောအဲ့လိုတွေးကညနေတော့ကရောက်လျက်ရှိတယ်သမီးလေးမွေးပြီးနောက်ပိုင်းကုစုရဲ့ပြုတ်မှုများပြောင်းလဲလာသည်ကိုလေမြန်ွေတတိထားမိတယ်ကိုစိုးကတခုခုကိုစိုးရိမ်နေသောပုံစံဖြစ်နေသောကြောင့်ဝင်ဖြစ်တယ်မြန်ွေအတွေးများကိုဖယ်ရှားကအင်းမတတ်နိုင်ဘူးလေအရာရာကန့်စီမံရပေါ့ငါမသိတဲ့အကြောင်းအရာတွေရဲ့နောက်ွယ်မှာဘာတွေထပ်ဖြစ်လာမလဲလို့တွေးနေတာထက်ဆိုရင်ဖြစ်လာသမျှကိုရဲရဲရင်ဆန်လိုက်တာကကောင်းပါတယ်တူရဲရေရွက်ခါနေမိတော့တယ်နောက်ပိုင်းကုစိုးကအလောက်ကိစ္စကိုအကြောင်းပြကခရီးထွက်နေသည်ကများတကယ်တို့တမီးလေးမြစိန်ကလည်းသူ့ဖွားရဲ့အိမ်၌သာနေထိုင်လေရောတယ်မြန်ွယ်ကတော့မိခင်အိမ်မှာနေလိုက်ကုစိုးပြန်ရောက်လာခြင်းတွင်အိမ်ပြန်နေလိုက်နှင့်သာနေရင်ရက်မှလာသူပြောင်းကရာသီစဝိုင်းအချင်းချင်းလဲပတ်ခဲ့လေပြီဖြစ်တယ်
ညနေရဲ့ကျမ်းမာရေးအချိန်ကတိတ်မကောင်းလာပြီ။တမီးဖြစ်သူမြဆိုင်ပင်စနေတမီးလေးဖြစ်နေပြီ။မြဆိုင်ကကိုစိုးကိုအဖေလို့အခုထိမခေါ်သလိုဖခင်ဟူ၍လည်းအတိမတ်မပြူပါခြင်း။မြဆိုင်ကစရိုးရတန်းကျောင်းသူလေးဖြစ်ထုံမျိုးလေးရဲ့အလယ်တန်းကျောင်း၌ပညာသင်ကြားနေလေ။မြဆိုင်တို့ရဲ့ဆရာမကအဘိုးချင်းခေါ်ထားသဖြင့်မြဆိုင်အဘိုးကြီးတက်နေရတယ်ခါတိုင်းကမိခင်ဖြစ်သူသူမဟုတ်အဖွားဖြစ်သူကလာကြိုနေကြပြီမိခင်ဖြစ်သူကအခုတလောကျမကြီးမကောင်းသဖြင့်အဖွားကပင်လာကြိုလေတယ်ဒီနေ့ညနေခင်းမှာတော့အဖွားဖြစ်သူကသူ့ရဲ့တငယ်ချင်းနာရေးအိမ်သို့သွားမယ်ဖြစ်သည်ဖြင့်မြတ်စိန်တူတွေကြောက်မှပြန်ခဲ့လေတယ်အချိန်မဟုတ်ခါမဟုတ်ပဝင်းကျင်ကမိုးမြောင်အုတ်ဆိုင်လို့လာလေတယ်လမ်းမှာလေလူသွားလူလာမရှိသလောက်ပင်မြဆိုင်လေးကခက်သွက်သွက်လျှောက်လာစဉ်ခေါင်းကြီးဆိုင်မှပြန်လာတော့အမှုသမားနှစ်ယောက်နဲ့ထိတ်တိုက်တွေ့တော့တယ်အေးဟေးကလေးမတယောက်ထဲเจ้าကပြန်လာတာလားဦးတို့လိုက်ပို့ပေးမယ်လေသမီးကချစ်စရာလေးပါလားကိုကြီးတို့ကသဘောကောင်းပါတယ်မြဆိုင်ထံသို့တဖြည်းဖြည်းတိုးခဲ့လာရမြဆိုင်ကရှောက်နေကြခြေလက်များရက်တံကောင်ထိုလူစိမ့်နှစ်ယောက်ကိုခစိမ့်စိမ့်စိုက်ကြည့်နေလေတယ်ထို့ခါမူသမားနှစ်ယောက်လည်းကြောင်စီစီဖြစ်သွားတယ်မြဆိုင်ကလွယ်ဤထဲမှချောက်လက်မခန့်ဓားကိုထုတ်လိုက်ရလျှက်စီးလက်သွားပြီးဓားမှာလက်ကနေဖြစ်သွားလေတယ်မြဆိုင်လေးကခေါင်းကိုဘယ်ညာကျွတ်ကနေမြည်အောင်ချိုးလိုက်ပြီးလာခဲ့သေပြီတော့နင်တို့လိုတဏှာယူကောင်တွေကိုတတ်ဖို့စောင့်နေတာငါကဘာလို့မှတ်တယ်လဲနန်းဆန်ဖို့ဆိုတာငါပဲအဲ့ဒီလိုဆိုကမျက်နှာတကြီးနဲ့အမှုသမားနှစ်ယောက်ထံလှင်မြန်သောအဟုန်နဲ့လိုက်လျောင်းအမှုသမားနှစ်ယောက်လည်းဟာပြေးပြေးပြေးဟောင်းကလေးမမလွယ်ဘူးဟာပြေးဟာပြေးဟာဘာလဲနန်းဆန်ဖူးဆိုလားပဲအဲ့လိုဆိုကပြေးကြလေတယ်အမှုသမားနှစ်ယောက်အမြန်ပြေးရတာတော်သေးတယ်မြဆိုင်တစ်ဖြစ်လေနန်းဆန်ဖူးဆိုတော့ကလေးမလေးကအရွယ်နဲ့မလိုက်အောင်ပင်ကြောက်စရာကောင်းသောအမူအရာဖြစ်နေပေပြီအမှုသမားနှစ်ယောက်လည်းခေါင်းရင်းဆိုင်သို့မော်တော်ပြန်ရောက်လာကသူတို့နှစ်ယောက်လမ်းမှာတွေ့ခဲ့ရသောကလေးမလေးကသူ့ကိုယ်သူနန်းဆန်ဖူးလို့ဆိုကမိမိတို့အောင်ဓာတ်နဲ့လိုက်လာတာလို့ပြောရအလုံးအံ့ဩသွားကြလေတယ်နန်းဆန်ဖူးဆိုသောအမိကိုကြားလိုက်ရတာနဲ့အလုံးကနန်းဆန်ဖူးရဲ့အကြောင်းကိုတွေးလိုက်မိကြတယ်အထူးသဖြင့်ခေါင်းကြီးဆိုင်မှာထိုင်နေသောကုဆိုးရဲ့တငယ်ချင်းဖြစ်သူမောင်ဆန်းကခေါင်းကြီးများပင်ပြီးသွားတဲ့အထိအံ့ဩမိလေတယ်နန်းဆန်ဖူးရဲ့တရင်ကိုလွင်ငယ်သောဆယ်စုနှစ်ကာလကဤဒေသတွင်နာမည်လွင်ကြီးခဲ့ဘူးလေ။မောင်ဆန်းရဲ့ဆိုင်ကလေးကခေါင်းရင်းဆိုင်မှအရှင်ပြင်းစွာမောင်းထွက်သွားပြီးနေရာတစ်ခုစီသို့ဦးတည်လိုက်လေတဲ့။မောင်ဆန်းရဲ့ဆိုင်ကလေးကလူနေကျပါသောမြို့စွန်ရဲ့ရက်ွက်လေးတစ်ခုထဲသို့မောင်းဝင်ကတထက်တိုက်လေးတစ်ခုရှိ၌ရက်တံသွားလေတဲ့။ဆိုင်ကရဲ့ဝန်ထမ်းကြောင့်ကုဆိုးကအင်းရှိကိုထွက်ကြည့်ကဟာမောင်ဆန်းမိုးရလေတဲ့ဘာလို့ရေးကြည့်လာတာလဲလာလာအဲ့လိုဆိုကခြံတကအာအမြန်ဖွင့်ပေးလိုက်လေတယ်ဟေးဤတုံရေငါနဲ့ငါဘော်တာတော့ရအောင်ဝီစကီနဲ့မြည်လို့ဟေးထုတ်ခဲ့တော့လှမ်းပြောလိုက်ရင်တငယ်ချင်းမောင်ဆန်းကိုအိမ်မော်တို့ခေါ်လိုက်တယ်ကိုဆိုကတမီးလေးမွေးပြီးနောက်ပိုင်းမြန်ွယ်နဲ့အိမ်အောင်ရေးအဆင်မပြေဖြစ်ပြီးအလုပ်ကိစ္စကိုအကြောင်းပြကာအိမ်မှာတိတ်မနေပြီအငယ်အနောင်ဖြစ်ဤတုံဆိုသောအမျိုးသမီးနဲ့ညီဆွင်းကထိုအိမ်လေးအားငှားရမ်းထားပြီးအချင်းတော်တော်များများကိုဤတုံနဲ့သာအချင်းကုန်လွင်နေခဲ့တယ်အငယ်ချင်းမောင်ဆန်းကတော့မောင်ဆိုးနဲ့ငယ်ငယ်ချင်းတွေမှုအကုန်လုံးကိုတိုင်မနေမောင်ဆန်းကလည်းကိုဆိုးနဲ့အလိုတူလိုပါမှုသ
ငယ်ချင်းကိုဘာလို့လို့မတားပါတကယ်တမ်းညနယ်ကိုမောင်ဆန်းကအသေးကြွေခဲ့ဘူးတည်းညနယ်တယောက်မောင်ဆိုးနဲ့လက်ထပ်သွားတော့မောင်ဆန်းကအလွန်ပင်ကြေကွေးရတယ်မောင်ဆိုးသမီးလေးမွေးပြီးနောက်ညနယ်နဲ့အဆင်မပြေဖြစ်နေတာကိုသိတော့မောင်ဆန်းကကြိတ်ပြီးဝမ်းသာခဲ့ရတယ်မိမိမရလိုက်တော့ညနယ်ကိုမောင်ဆိုးနဲ့ဝေးသွားတာကိုအလိုလိုကျဉ်းနေနေမိတယ်ဟေးရမဆိုးငါမင်းကိုပြောစရာရှိတယ်အရေးကြီးတယ်နော်ဒီနေ့ခေါင်းရင်ဆိုင်ကငမူးနှကောင်ကိုကလေးမတယောက်ကဓာတ်နဲ့လိုက်တယ်တဲ့သူတို့ကလေးမကိုဘာသွားပြောလဲတော့မသိဘူးပေါ့ကွာကလေးမကသူ့ကိုယ်သူနန်းဆန်ဘူးလို့ပြောပြီးဓာတ်နဲ့လိုက်တာတဲ့ဟာအဲ့လိုဆိုကဝီစကီတစ်ခွက်ကိုကိုယ်ခနဲ့မော်ချလိုက်တယ်ဘာနန်းဆန်ဘူးဟုတ်လားအဲ့လိုမေးရအတန်မင်းအတော်ကြေလောင်သွားတယ်ဟုတ်တယ်ငါထင်တာမှမောင်းရင်တော့နန်းဆန်ဘူးဆိုတဲ့ကလေးမကမင်းရဲ့သမီးဖြစ်မယ်ထင်တယ်နော်ဟာရောမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးငါသမီးကနန်းဆန်ဘူးမဖြစ်နိုင်ဘူးအေးဖြစ်ခဲ့ရင်တော့ကွာမောင်ဆိုးကစကားများပြီးတိမ်ဝင်သွားတယ်မြဝင်းထဲမှာလွန်ခဲ့သောစနေကျော်ကအဖြစ်အပျက်များကိုမောင်ဆိုးတယောက်တည်ရည်ပြန်လေမြင်အောင်လာတယ်မောင်ဆိုးတို့တငယ်ချင်းတစုဘီယာဆိုင်တွင်ထိုင်ရင်းစကားစာမြည်ပြောနေကြလေတယ်ခွန်လက်ကဟေးအောင်ဆိုးကြီးမင်းကစွန့်နေဆိုတော့ငါတို့အခန်းထဲကနန်းဆန်ဘူးကိုရောက်အောင်လိုက်ကွာသူ့ကိုရရင်ငါမင်းကြိုက်တာကိုဝယ်ပေးမယ်အဲ့ကောင်မကလှလေဆိုပြီးမာနထောင်နေတာငါကမတူးသလိုမတန်သလိုနဲ့ငါဟိုနေ့ကသူ့ကိုရရစကားလိုက်ပြောရင်လက်လေးကင်မိတော့ကိုကွာငါပါကိုရိုက်တယ်ပြီးတော့ဆီယမစီကိုသွားတိုင်းတော့ငါမှာကြောင်းကြီးရုံကန်ကိုပါရောက်ရတယ်ဟေးငါမကြည့်နိုင်ဘူးကွာအဲ့ဒီလိုဆိုရင်ဘီယာခွက်ကိုမော်ချလိုက်တယ်ဟာဟဲ့အောင်ငွေစကားတော့မပြောနဲ့မင်းလည်းတထေးသားငါလည်းတထေးသားပဲဒါပေမဲ့မင်းကိုပရိုက်ထားရဲ့ကောင်မကိုတော့နောင်ကျင်သွားအောင်လုပ်ပေးမယ်ကွာတပတ်ပဲဆောင်အဲ့လိုပြောကအလုံးတဟဟနဲ့ရီမောလိုက်ကြတယ်နန်းဆန်ဖူတယောက်ရင်နေအခုံမြန်နေတယ်ဒီနေ့ကျူရှင်မောင်နန်းဆန်ဖူးရဲ့ဘေးမှာမောင်ဆိုးလာထိုင်ကောင်မျက်လုံးရွယ်ကြီးများနဲ့စိုက်ကြည့်နေသည်မို့နန်းဆန်ဖူးမနေတတ်ပြီနန်းဆန်ဖူးကခက်ဆော့ဆော့မိန်ကလေးပါမဟုတ်မခံစက်စက်ကျဲဆိုတော့လေမောင်ဆိုးကတော့နန်းဆန်ဖူးကတိတ်တခိုးချင်နေမိတယ်မောင်ဆိုးရဲ့အရင်မောင်စက်တိုင်းကမိန်ကလေးတိုင်းကြွေလောက်တယ်နန်းဆန်ဘူးထံမောင်ဆိုးကစာအုပ်ငါတော့နန်းဆန်ဘူးပြော်လိုက်တဲ့ဖြစ်ချင်းထင်းတဲ့တိုင်းပါပဲစာအုပ်ပြန်ပြီးတော့ရည်စားစာပါထည့်ပေးလာတယ်နန်းဆန်ဘူးဘာမှမတွေးတော့နောက်ရက်မှချက်ချင်းမောင်ဆိုးရဲ့အချစ်ကိုလက်ခံကြောင်းနန်းဆန်ဘူးစာပြန်ရေးပေးလိုက်တယ်ဟာဟာတွေ့လားဟေးမင်းရဲ့နန်းဆန်ဘူးက၃ရက်နဲ့ငါ့ကိုဖြည့်ပန်ပေးတာကွာဟာဟာမောင်ဆိုးကနန်းဆန်ဘူးရဲ့စာကိုခွန်လက်အပြကရီမောလိုက်တယ်ခွန်လက်ကပေါ်လိုက်တာကွာငါ့ကိုကြတော့ပရိုက်ပြီးတော့သူ့ကိုယ်သူမာနာခဲ့လို့လို့ဘာလို့လို့နဲ့သူကြိုက်တာကြတော့အရှက်မရှိဘူးဟေ့အောင်မင်းသူ့ကိုချိုးကွာပြီးရင်မယူနဲ့ငါရှင်းမယ်အကောင်မှာမှလောက်သားလောက်အောင်ကိုလောရမှာအဲ့ဒီလိုမကြည်မချမ်းဆိုလိတယ်ဟောမင်းကလေငါကမိန်းကလေးကိစ္စကိုသိဝါသနာမပါပါဘူးဆိုမှလာမြောက်ပေးနေပြန်ပြီ။ဒါပေမဲ့နန်းဆန်ဘူးကအတော်လေးလာပြီးထိရက်စရာတော့မရှိဘူးနော်။နှမျောစရာကြီးကွာ။ငါသူ့ကိုတကယ်မကြိုက်ဘူးကွာ။ငါကညနယ်ကိုပဲချက်တာ။ညနယ်ကိုမရရောက်အောင်ယူမ။နန်းဆန်ဘူးကပြောပါကွာ။အဲ့ဒီလိုခန့်ချင်းကြီးဆိုလေရအလုံးကဒါဟာနဲ့ရီမောကြလေတယ်။မောင်ဆန်းကတော့မြန်နယ်ကိုကြိတ်ကြွေနေသူမို့မရည်နိုင်ခဲ့ပြီ
Zeran Samuwe Nao Song Yemo, Samuwe Shiso Bi, Chantu Jong Nam Ya, Abyo Zong Nilu, So Ya Maap Chide. Tepi Ji Dibin Ye Aung Maro. Biso, Nan Samuwe Dekhe Yo Che Laayin? Nan Samuwe Aro, Biso Go Yen Chide, Biso Na Makoy Na Mu. Ailo So Ga, Mangso Ye Yen Wene Go, Do Wen Lai Li Ye. Dine, Samuwe Nao Song Yemo, Monsu, biarlah tahu tarane, ye tuh ini de. Macamai, tesis do bawa jine, ati dua macam, monsu dia, nasi apa bawa, mau mami de. Bisu, nasi apa gua letak bano, di sini yang ma, nasi apa ini biar jono bisu ye. Macam ada sa, kau masih doa ye, nasi apa siapa gua ma, di ni ber, nasi apa gua kopi do no. Monsu. Tadi biang wen lari. Ni bawa nasi apa ye? Kau senjata biar dia. Kau milih ni dah milih apa? Mana biang? Kau jom biang mana? Dia dok cembir bawa nasi apa ye? Hello soga. Bisu kiri di bawah ini no. Napa ni nasi apa di ceng? Di bawah awak malah sah ni me. Nasi apa si bisu jom melaye. Nasi apa kau kau tadi lay mana? Bisu melaye. Naya Nasi apa lama itu ya memak. Nasi apa si bisu yang melayan. Nasi apa kita ada dia ngaga bisu be. Nasi apa dia gaya bisu ko labi antam. Kalau dah laci mana. Nasi apa jangan kita mula. Hello soye. Nasi apa yang lagi lagi. Engkau yang do. Nasi apa lebih amal lama. Biar ini biar kaya do. Mimi gugur mimi. Yujumia pilih, mana pilihan sura ga? Mimi bawa dua, aje jizom pilih. Mimi ya bawa, selek seni ya bawa dua yo, tisu bawa dua ba, pilihan ni mimi. Mangsa ga, tengah jam ni time ni mimi. Tuh ni nasi bu, mama mimi jom malu yui, jangan agung lugu, biar lai de. Yu lah wa. Nasib buku lain dua lalu jenis dah, heh amat tuan eh. Nampak orang ramai mimpi buku tuan lembu. Mian orang ramai sanggah luli le, mimpi buku tuan lejam lupe. Sanggupai bilu, turu sanggah lay bumba. Dua tu dejan lay tiga, paham hok dah ni lo, gua gua tak mesti bahu. Mengu cecah lay dah gua heh amat. Tukar tu tu, kau lay esok aja, mangsu tuh wui tuan ni. Nampak mian orang ni ini yang mac kunyi. Kuala ye doga, mianu lu ye asam mupi de. Nasib bu ye kisah gu, nauya ma si nomi. Nasib bu le, tu ke tu, tak mesti tau bahu lu tui ga. Mangsu ga, memiu tu lay dua ye, song pia lay de. Nau ni, mangsu ni, nasib bu lu tui ni ja, te benji ye oma. Nasib bu dia, mangsu gu song ga, mian i mian. Sijak lari. Bisu, ni tayu mana kau? Ngaji tu dah aku wah mewi, tahu mewi jenis apa? Ngaku engkau belum jenah ni biar doa balik. Lainau lay doa melu sahaja ke bimaro? Biar doa yang ngapi kan ngaku tak mah? Oh, tapi maji ya, yang itu jigo dah ini bi, jenis apa ni? Cuma nasi buku, bawa bi orang pesi bi. Tawem Yujin ni mangsu, cuma tiga bi, nabu ama, biar bi lepas aci bi awas si, nabu ama, tu ni ni zaman ni ada tu, tiba ayat pi miago, tak kuat mana mi, mana mi dah tu pi awas si, cuma tiba ama di zona di dulu, tu le, di zona di awas si, hari lo jenis oga, adem balad o june, de benuin cika, dekai ma. Kongcha lady yore. Debe mama jide ole langa bijari. Yena ziyam yingwinga nyane siza ligo ajide handwari. Nansambu yedringa temyulo holi di jojo pshidi. Nansambu chedu midu suraga le monsu yedunga jen nenge ma loyi midu ma maddi javi. Atu depe nansambu yedunga jen miya alunga le Nasib buat dia, cedok si mami, mesti jawab.
Nansabu Devi, Ari Devin Ye Onai, Vedaming Edugo, Majakana, Dwijayari. Tani Nyani, Newin Yidio, Ari Devin Shi Abadu, Lunganu, the Gadabio Vione, Piacia Lajaya. Ahem Udo, Udango Jayavi, Chilai, Anaya Wansane, Kanago Chusa, Adolado, Mengledu, Tango Nidigo, Dwilajayari. Nimali, Nimali, Palumuni Ale, Adilo Mia, Timachi do Yomalaluba. Togedu, Bianpidi, Tony Ale, Dunedu, Yesa Bile Yabi, Nimaiche do Malale, Guru Labi, Mangunero no Lubiolia, Mengliga, Mojilaya, Yesan Fujida Shido, Mialonai, Duimia, Sija Nili. To Mingliga, Yodia, Libogum Yau de Dwabi, Libinai, Jude Chat did get to, Dwilongi Jalia, Hihi Hahane, Oilaya. Amelie, the Yabu, the Yabaji, Jude Chani, eh? Hello, Oi, Pijali Dori. To Mingliga, the Bintama, Kongchaga, Congo, Benya, Jujum Yon Chulia. Lemian dot shing hone, Adi Lung and we and Nago, be lightly dory. Tolung and Ule, Pazama, the Emaji Lailabi, Yeha, Yehalu Oye, Landisha, Ovila digo, Dwijayabi, and Mosuga, Leja, Trile, Mimio Dwajari. Lama Dido Lumiaga, Tolung and Ua, Niza Yaponi Jondu Kodoga, Payimia Bafiambi, Ado, Nana Ujayali. Tolunga Miaga, Tomyoga Miamahobe, Tinema, Tomyolidu, Alola Loja Dumia Pidojo, Tote Benai, Maming Edu, Tesum Budigo, Madija de Pie, Newen Yidio, Tobin O, Chashomi, Topibe Miane, Jondui Jaya Jin Pidi, Nansampuye Chaulango, Totomia Kanjaya de Pie, Toniago, Myoga Miaga, Toyo, Shangsha Jari. Monsugaro, Tuniado, Chi Ubi Malevi. Now by New Year Lemia, Chetun Adojo, Toti Benjiga, Lambe de Beji Pido, Tishi Lalide. Now by the Phoebe, Tobinjinai, Nansan Busodo, Tiemaye, Cholan de Miago, Majaya Robi. A Chingala Jabimo, Jolo Dwabilo, Timmy Jalia, Toti Benji, All Night, Nininanya, Lumia. Dan Dwala Javi Pity. Tote Benji, a be night, Neselina, Sado San Yigo Punle Taga, Laya Lake on Ladojo, Ninjam Bia, Lucy Gali Ashidi. Tote Benji Dwin, the Chinga, Mingli Du, Jose Chat, the Sombuga, Emadan Chongla Pudelu, Yori, Yungi Jami, Mahodobi. Monsa, Mimbianoga, Maladina Imyama. The Miga Nansan Buddha went out so. Mamina Maminjinobu Lagani and Yujini at Nansabu. Mago Kuri, a pillow of Makobu. Yanugale to the Migo Tien, Zazaje. Mamale Idon Shini Visuro. Mamian and a question I don't make wa. Nadinabe, Adi Damina, Sin Shinoma. Together Suga, Legend Wesigigo, Mocha Lady. Hey, Ido, Mima like it. Not a whole damn at the Yashime. Pimam Lagoye, Yanuga Nimgamuso, Doja Idomu Milalo, Nalong Yabi Dino, eh? Hello, so ya. Come on, let's see, Nibiami. Yanuka de Kaledi or the case of Yadabe. Do I do the me, ma do the me? Now will that do me your moo? Loot the pool up all on it. Get like over that law. Mono, the middle, Nesalina is a ma, Chiu Dawi or no? Mono led the Yatam Samogamusudo. Together, the Mipia do Yazima, Joya. The Missagin Lula. The Missagin, Mimido Dawi Jamali. Together, Suga, Daminio, Sangaline, Nesalina is a little, Chiu Waya, Twalaga Jari. The Chinga,
ညခုတနာကြီးကိုခန့်ရှိပြီဖြစ်တယ်။မြန်တွေကဆိုင်လေးကိုရောက်တော့မုန်းတော့ပဲသွားမှလိုက်တော့တမိကဆိုင်ငယ်နားမှာပဲစောင့်နေမယ်။ခုဒီလိုဆိုင်ငယ်တွေကရမ်းပြောက်တာ။တကယ်လို့ချစ်စပွဲဆိုလီယား။အိပါတမိရဲ့ဘယ်မှာမှမသွားနဲ့နော်။မိမိဆိုင်လေးကကြည့်ဦးသွားမှလိုက်ဦးမယ်။ဆိုင်လေးကိုဝင်သွားလေတယ်။မောင်စိုးမောင်းလာတော့ကားလေးက သူလင်းဆိုင်နေတို့ရောက်လျာမြင်လိုက်ရတော့မြင်ခွင့်ကြောင့်ဟမ်တို့ကဲ့သို့အတံပင်ထွက်မိသွားတယ်ဟုတ်ပါတယ်နန်းဆန်ဘူးမှနန်းဆန်ဘူးအစေနန်းဆန်ဘူးကဦးကောင်းကိုဘိညာလင်းလေးရဲ့ဖြူပွဲဖြူရောမျက်နှာနဲ့သူ့ရဲ့ကားရှိသူအရှိန်နဲ့ပြေးဝင်လာရောင်မောင်စိုးလည်းအရက်တောက်ထားသောအရှိန်နဲ့သူ့ရဲ့ကားရှိသူပြေးဝင်လာတော့နန်းဆန်ဘူးကို အလင်းမြန်ရှောင်းလိုက်ရ။စိုင်းပေးရှိတပင်ကြီးကိုအရှိန်နဲ့ဝင်တိုက်ခါကားကောင်းတစ်ခုလုံးကြေးမွသွားလေတော်တယ်။တပင်ကြီးကိုဝင်တိုက်လိုက်တော့ကားတိုက်တန်ကြီးကကြေးလောင်စွာထွက်ပေါ်လာရ။အားလုံးကအပြေးလေးလာရောက်ကြည့်ရှုကြတယ်။မြန်ွယ်လေးတမိလေးတို့ဆိုရင်ကစိုင်းပြင်းတို့အမြန်ထွက်ကြရ။စိုင်းကေပေါ်မှာထိုင်ကား ကားကိုစိုက်ကြည့်နေတော့တမိဖြစ်သူအမြဆိုင်ကိုတွေ့လိုက်ရတယ်။မြန်ွယ်လေးတမိဖြစ်သူကိုအမြန်ခေါ်ကအိမ်တို့ပြန်ခဲ့လေတယ်။တို့တပင်ကြီးကိုဝင်တိုက်တော့ကားကမောင်ဆိုးရဲ့ကားဖြစ်မှန်းမြန်ွယ်မသိလိုက်ပါ။မုန်းွယ်တမိလေးမုန်းွယ်ကိုရမ်းချစ်တယ်။မုန်းွယ်ရဲ့ဘေးမှာတသက်လုံးနေမယ်နော်။တမိရင်ထဲမှာဘာညှို့တိမှမရှိတော့ပါဘူး။ သမီးမိမိကိုတသက်လုံးပြုစုသွားမယ်နော်။ထိုကဲ့သို့ဆိုရင်ညနေရဲ့ရင်ခွင်ထဲသို့တိုးဝင်လိုက်တယ်။သမီးဖြစ်ပြန်လာရင်ရောထိုကဲ့သို့ညနေကဆိုလိုက်ရ။"သူပြန်မလာတော့ပါဘူးမိမိရဲ့။သူဘယ်တော့မှသမီးတို့သားမေစီပြန်မလာတော့ဘူး။ဘာလို့လဲဆိုတော့သူကသမီးတို့နေရာလုံးပေါ်တကယ်မချစ်ခဲ့လို့ပေါ့"။ညာစိန်ညကဆိုင်ငယ်ပေါ်တွင်ထိုင်ရင် စိုင်းငယ်တော့ကိုလက်ညှိုးလေးနဲ့ဤကစော့နေစဉ်စိုင်းငယ်တော့ကယုတ်ရက်လမ်းပေါ်သို့လွန့်ထွက်သွားသောကြောင့်ပြေးကောက်လိုက်သည်။ကောင်းကညောင်းညာလာသောကြောင့်ငယ်ကလေးကဦးကောင်းအားဟိုဘက်ဒီဘက်ချိုးတက်တဲ့အကျဉ်းစိုးညာစင်းတွင်ရှိနေတယ်။ညာစင်းလေးစိုင်းငယ်တော့ကိုပြေးကောက်စဉ်တစ်ဖက်ကားမီထိုးသောကြောင့်လာနေသောကားပေါ်၌မောင်ဆိုးနှင့်မိမတို့ကိုတွေ့လိုက်မိတယ်။ထို့ကြောင့် မြဆင်းအတော်ပင်စိတ်ဆိုးမိတယ်။သူစဉ်လမ်းဘေးတပင်ကြီးကလေးမတိုက်ဖေးရင်းထိုးလာကမြဆင်းကိုလေးဘူးတစ်ချက်ဖြတ်တိုက်သွားတယ်။သူစဉ်မောင်စိုးကမြဆင်းကိုကြောက်လန့်နေကြကြီးကကာအောင်တပင်ဘက်သို့ဆွဲကွေးလိုက်တယ်။တစိမ့်မိမတယောက်ကိုကားပေါ်တင်လာသောမောင်စိုးရဲ့ဖြစ်ဆိုးကိုကြည့်ရင်းမြဆင်းပြုံးလိုက်မိတယ်။အယားယာပြီးဆုံးသွားပြီလို့ စိတ်ထဲ၌ပြီးပုံးကချလိုက်မိတယ်။တချိန်ကသူမရဲ့ချစ်သူကိုဆောင်ရင်တေပွဲဝင်ခဲ့ဘူးသောမင်းကလေးတူရှိခဲ့ဘူးသောထိုတစ်ပင်ကြီးကယခုညနိုင်ထိုမင်းကလေးရဲ့ချစ်သူဖြစ်ခဲ့ဘူးသောလူတယောက်သည်လေ။ထိုတစ်ပင်၌ပင်သေဆုံးခဲ့လေပြီ။မင်းကလေးရဲ့မတည်ခင်ကကျင်းဆိုသောကျင်းစားရဲ့တက်ရောက်မှုများပြီလော။ညကတိုက်သောကားထဲ၌ မြန်ွေရဲ့ခင်မွေးဖြစ်သူမောင်ဆိုးနဲ့အမျိုးသမီးတူတည်ဆုံးသည်ဆိုသောတဲ့ရင်မြန်ွေတီးခဲ့ပါလိမ့်မူစာရေးသူနန်းကြညိုဟုတ်ကဲ့စာရေးသူဆီမနန်းကြညိုရေးသားထားတယ်ဖြစ်ရမန်ကိုခြေခံပြီးရေးသားထားသောကျိန်စားလို့မြင်ရတဲ့စိတ်ဝင်စားဖွယ်ရာဖြစ်ရမန်ဇလန်ကောင်းလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့ မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel မှာလိုအပ်ဆန်းကြီးထူးခြားဆန်းကြီးဖြစ်ရမန်ဇလန်ကောင်းမြတ်ကိုနေ့စဉ်မပြတ်ရှာဖွေပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ဘာမီဟော်ရာ channel ကို subscribe လုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုတစ်တင်တိုင်းသိရှိလို့ရအောင်လို့တော့ပေးနာက notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ